နိုင်ကူညီမှုတင်ရန်ကုန်ရဲ့အတွင်းရေးမှူးဒေါက်ရွှေစည်းကကသူ့ရဲ့ယာတို့ကိုတရုတ်ဆောင်ထုတ်ကုတ်အားပေးရလွှမ်းပြောင်းလိုက်တယ်လို့သိရပါတယ်ဒီအကြောင်းကိုတော့နိုင်ကူညီမှုတင်ရန်ကုန်ဥက္ကဋ္ဌဦးကျော်သူကအတည်ပြီးခဲ့တာဖြစ်ပါတယ်ရခင်ကအတွင်းရေးမှူးနေရာတွင်ကျွန်တော်ရဲ့ပါရမီဖြစ်ဘက်ဒေါက်ရွှေစည်းကပါဝင်ခဲ့တော်လေသူမသည်ယခုခါ၌ဘာသာရေးအဓိကကျင့်ကြံကြိုးကုပ်လို့သောဆန္ဒဖြင့်အသင်းကြီးအားအကြံပေးဘုတ်ဖက်ဝင်တာဝန်နေရာမှာပြေဆက်ခါယခု2021နှစ်တက်မှစတင်ကမော်ဒယ်တရုတ်ဆောင်ထွန်းကူကအားသူမမဆန္ဒပြုပေးခဲ့သလိုဘုတ်ဖက်ဝင်များ၏သဘောတူညီချက်ဖြင့်နေရာပြေးခဲ့ပြီဖြစ်သည်လို့ဥက္ကဋ္ဌဖြစ်သူဦးကျော်သူကအသိပေးရေးသားထားတာဖြစ်ပါတယ်နိုင်ကူညီမှုတင်ရန်ကုန်မှာလှုပ်အားပေးနေကြတဲ့သူအလုံးဟာလှစာမဲ့ဖြစ်ပြီးမိမိကိုယ်ကျိုးအတွက်မဟုတ်ပဲလာရောက်ကူညီပေးနေကြသူတွေဖြစ်ပါတယ်ဒီအကြောင်းကိုလေဥက္ကဋ္ဌဖြစ်သူဦးကျော်သူကလာသာမဲ့၍အချိန်ပြည့်စင်စက်မပြတ်လာရောက်ပေးဆက်နေကြသောအခမဲ့ဥက္ကဋ္ဌနှင့်အခမဲ့အတွင်းမူအနုပညာညီကိုနှစ်ယောက်မှ2021ခုနှစ်တည်းအားကျိုးစိုးနှုတ်ခွန်းဆက်ရင်ဖြင့်အများပြည်သူလူထုတို့အားအမိမြမာပြည်အတွက်အုတ်တစ်ချက်တည်တဝန်ပေးဆက်မှုများပြုရင်မိမိတို့၏တန်တရာအတွက်ပါရှိမီကုသိုလ်တို့များအားအတူတကွစတင်ထုတ်ပေါ်နေပြီဖြစ်ပါကြောင်းချစ်သူမုန်းသူအလုံးအားအတည်ပြုလိုက်ပါသည်လို့ထပ်မံရည်သားထားပါသေးတယ်တရုတ်ဆောင်မော်ဒယ်ထုတ်ကူကတော့ပရိုက်ဒါလုပ်ငန်းတွေကိုအရင်ကတည်းကလှုပ်ဆောင်ခဲ့ပြီမယ်နောက်ပိုင်းမှာတော့နိုင်ကူညီမှုတင်ရန်ကုန်မှာပင်တိုင်လိုအပ်ပြီးဝန်ထမ်းအနေနဲ့လှုပ်ဆောင်နေတာကိုတွေ့ရတာဖြစ်ပါတယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်